This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည်စင်ကြပါစို့။အခုချိန်ကစပြီးရေဒီယို NUG စီစဉ်နေပြီးဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှိပြီးတို့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးပြီးကင်းလုံလုံကြပါစီလို့ဗီဒီယိုအမျိုးချီဖွဲ့သားများကဆုတောင်းမြတ်တာပို့တာလာရပါတယ်ရှင်။ပြည်တွင်းသတင်းများကိုမျိုးဥမှိုင်မှဖတ်ကြားတင်ပြပေးပါရမရှင်။မင်္ဂလာမနက်ခင်းပါရှင်။အခုချိန်ကစပြီးရေဒီယိုအမျိုးချီမနက်ခင်းသတင်းများကိုတင်ပြပေးပါရမယ်။ကျွန်မအနွေဥမှိုင်မှစည်းပွားလုပ်ငန်းရှင်ကြီးများအနေနဲ့အမျိုးသားညီညွတ်ရေးအစိုးရတို့အခွန်ဆောင်ခြင်းဖြင့်ပြည်သူ့ဘက်မှယက်တီရန်တိုက်တွန်းလိုက်တဲ့သတင်းကိုဦးစွာတင်ပြပေးပါမယ်။စည်းပွားလုပ်ငန်းရှင်ကြီးများအနေနဲ့အမျိုးသားညီညွတ်ရေးအစိုးရတို့အခွန်ဆောင်ခြင်းဖြင့်ပြည်သူ့ဘက်မှယက်တီရန်စက်တင်ဘာ19ရက်မှာ NUG ပြည်တွင်းအခွင့်များဦးစီးဌာနကအသိပေးတိုက်တွန်းလိုက်ပါတယ်။စစ်အာဏာရှင်လက်အောက်မှာနေစဉ်နဲ့အမျှအကြောက်တရားနဲ့ရှင်သာနေကြရပေမဲ့စစ်အာဏာရှင်ကိုအရှုံးမပေးဘဲဂျမဘက်ကယက်တီပြီးတော်လှန်နေတဲ့ပြည်သူအားတွေကြောင့်ရေဦးအောင်ဘွဲကိုအမြန်ဆုံးရောက်ရမယ်လို့ယုံကြည်အားတည်ရပါတယ်။စီးပွားရေးလုပ်ငန်းရှင်ကြီးများအနေနဲ့လည်းအမျိုးသားညီညွတ်ရေးအစိုးရတို့အခွန်ဆောင်ခြင်းဖြင့်ပြည်သူဘက်မှယက်တီပြီးတော်လှန်ရေးအတွက်ထောက်ပို့ကြဖို့တိုက်တွန်းလိုပါတယ်လို့ဆိုပါတယ်။လက်ရှိမှာအမျိုးသားညီညွတ်ရေးအစိုးရတို့မိမိသဘောလျောက်အခွန်ဆောင်သည့်လုပ်ငန်းငယ်များရှိနေပြီဖြစ်ပါတယ်။အခွန်ဆောင်သူများမှမိမိတို့၏ကိုယ်ရေးအချက်အလက်နဲ့မိမိတို့လုပ်ငန်းနဲ့သက်ဆိုင်သောအချက်အလက်များကိုပြည်တွင်းအခွင့်များဦးစီးဌာနသို့မဖြစ်မနေပေးရန်မလို့အပေးအခွင့်ဆောင်ပြီးချိန်တွင်ရရှိလာမိ Unit Identification Number UID ကိုသာအခွင့်ထား၏မှတ်တမ်းဖြင့်သတ်မှတ်ထားရှိမည်ဖြစ်သောကြောင့် UID ကိုသာတေချာသိမ်းထားရန်သာလိုအပ်မှာဖြစ်ပါရဲ့ရှင်ဆက်လက်ပြီးအပြစ်မဲ့တဲ့ကျောင်းသူကျောင်းသားတွေကိုရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်တပ်ဖြတ်တာဟာခုလလို့မရတဲ့ရာဇဝတ်မှုဖြစ်တယ်လို့ယူဝင်ကြီးကြားထွေပံပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။အဖြစ်မဲ့တဲ့ကျောင်းသူကျောင်းသားတွေကိုရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်တပ်ဖြတ်တာဟာခုလလို့မရတဲ့ရာဇဝတ်မှုဖြစ်တယ်လို့ဒီဘဲရင်ဖြစ်စဉ်နဲ့ပတ်သက်လို့စက်တင်ဘာ19ရက်မှာပင်ငါရေးဒူးဝင်ကြီးကြားထွေပံကလူမှုကွန်ရက်မှာရေးသားပြောကြားလိုက်ပါတယ်။အဖြစ်မဲ့တဲ့ကျောင်းသူကျောင်းသားတွေကိုရည်ရွယ်ချက်ရှိရှိနဲ့ကိုတိုက်ခိုက်တပ်ဖြတ်တာဟာလူစိတ်မရှိတဲ့မိစ္ဆာကောင်အကြမ်းဖက်စစ်တပ်တွေပဲဖြစ်ပါတယ်။ပင်ညာတင်ကြားခွင့်ဟာလူအခွင့်အရေးဖြစ်တယ်။ဒီကလေးတွေငိမ့်ချစွာကြောင်းသွားပင်ညာတင်ကြားခွင့်ကိုတိုက်ခိုက်ဖျက်ဆီးတပ်ဖြတ်တာဟာလူမှခွင့်လွတ်လို့မရတဲ့ရာဇဝတ်မှုကြီးဖြစ်တဲ့အလျောက်ကျူးလွန်သူတွေဟာတရားဥပဒေရဲ့အဆုံးအဖြတ်တင်မကလူအဖွဲ့အစည်းရဲ့နောက်ကျင်ချင်းကိုခံထိုက်သူများဖြစ်ပါတယ်လို့ဆိုပါတယ်။စက်တင်ဘာလ16ရက်နေ့လယ်တနားရဲ့အချိန်ခန့်တွင်စကိုင်းတိုင်းဒီပဲရင်မြို့နယ်လက်ရက်ကုန်းကျေးရွာမှမဟာဓမ္မယန္တိဘုံကြီးကျောင်းအားအကျန်းဖက်စစ်တက်ကဝင်းဟင်မဝင်းရောက်ပြတ်ခတ်ခဲ့တာကြောင့်ကျောင်းသူကျောင်းသား6ဦးနဲ့အရက်သား9ဦးသေဆုံးခဲ့လို့ဒီပဲရင်မြို့နယ်ညီနောင်များအဖွဲ့ကအတည်ပြုပြောဆိုလိုက်ပါတယ်။ဒီပဲရင်မြို့နယ်လက်ရက်ကုန်းကျေးရွာတို့ကျူးလွန်သောစစ်ရာဇဝတ်မှုဖြစ်စဉ်မှာစက်တင်ဘာလ16ရက်နေ့လယ်တနားရဲ့အချိန်ဒီပဲရင်မြို့နယ်လက်ရက်ကုန်းကျေးရွာမဟာဓမ္မယန္တိဘုံကြီးကျောင်းအားဝင်းဟင်မဝင်းရောက်ပြတ်ခတ်မှုကြောင့်ပင်ညာတင်ကြားနေသည့်ကျောင်းသူကျောင်းသားပေါင်းများစွာထိခိုက်ခဲ့ပြီးကျောင်းသားကျောင်းသူစုစုပေါင်း6ဦးကြီထိမှတေဆုံးခဲ့ရသလိုပြည်သူ9ဦးလည်းတေဆုံးခဲ့ရပါတယ်လို့ဖော်ပြထားပါတယ်။ထိခိုက်ဒဏ်ရာရကျောင်းသားကျောင်းသူနဲ့ဆရာဆရာမစုစုပေါင်း18ဦးအားရေဦးသူစစ်ကောင်စီတပ်များကခေါ်ဆောင်သွားခဲ့ပြီးခေါ်သွားတဲ့18ဦးမှ2ဦးကိုပြန်လွှတ်လိုက်ကြောင်းနဲ့ကျန်သည့်ဒဏ်ရာရကလေးသူငယ်များဆရာဆရာမများနဲ့ပြည်သူများအဆက်အသွယ်များပဲအခြေအနေကိုမသိရသေးဘူးလို့ဆိုပါတယ်။ကြီးချီမှန်သေဆုံးခဲ့ရသူများမှာအသက်9နှစ်မှ16နှစ်တွင်ကျောင်းသားကျောင်းသူ6ဦးဖြစ်ပြီးသေဆုံးသူများရဲ့ရုပ်အလောင်းများကိုအကျန်းဖက်စစ်တပ်ကယူဆောင်သွားခဲ့လို့
ဒီပဲရင်မြို့နယ်ညီနောင်မြအဖွဲ့ကဆိုပါတယ်ရှင်တန်အမတ်ကြီးဦးကျော်မိုးထွန်းကုလသမဂ္ဂတွင်ဆက်လက်တည်ရှိရေးအတွက်လှုပ်ရှားမှုများအမေရိကန်နဲ့ထိုင်းနိုင်ငံတို့မှကျင်းပပြုလုပ်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်တန်အမတ်ကြီးဦးကျော်မိုးထွန်းကုလသမဂ္ဂတွင်ဆက်လက်တည်ရှိရေးအတွက် UN Credential Campaign အဖြစ်စက်တင်ဘာ19ရက်နေ့လယ်ပိုင်းမှာနယူးယောက်မြို့Platinum Public Plaza မှာစုရဲ့ UNHQ တို့လူထုချီတက်ဆန္ဒပြခဲ့ကြပါတယ်။အဆိုပါချီတက်ပွဲမှာအမေရိကန်ပြည်နယ်ပေါင်းစုံမှမြန်မာလူထုများချီတက်ခဲ့ပြီးမြန်မာ for ဦးကျော်မှုထွန်းဦးကျော်မှုထွန်း for မြန်မာဟူ၍တောင်းဆိုခဲ့ကြတယ်လို့သိရပါတယ်။အလားတူနယူးယောက်ချီတက်ပွဲနဲ့တရက်တည်းမှာပင်ထိုင်းနိုင်ငံဘန်ကောက်မြို့ UN ရုံးရှိမှာလည်းတန်အမတ်ကြီးဦးကျော်မှုထွန်းထောက်ခံရင်းလှုပ်ရှားတောင်းဆိုပွဲကိုထိုင်းရောက်မြန်မာအနည်းငယ်ဖြင့်ကျင်းပခွင့်ရခဲ့လို့သိရပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့ UN ရုံးရှိမှာတန်အမတ်ကြီးဦးကျော်မိုးထွန်းထောက်ခံရေးလှုပ်ရှားမှုထိုင်းရောက်မြန်မာအနည်းငယ်ဖြင့်သာကျင်းပခွင့်ရခဲ့ပေမဲ့အောင်မြင်စွာပြီးဆုံးကြောင်းသိရပါတယ်လို့ AAC မဟာမိတ်အဖွဲ့မှကိုရဲမင်းကအသိပေးပြောဆိုပါတယ်။ကုလသမဂ္ဂတွင်မြန်မာနိုင်ငံတန်အမတ်နေရာမှာမြန်မာပြည်သူပြည်သားများအတွေ့အရေးကြီးပြီးမြန်မာပြည်သူများရဲ့အတန်ကိုနိုင်ငံတကာသိရှိဖို့တင်ပြရန်စင်မြင့်မှာကုလသမဂ္ဂတနေရာသားရှိကြောင်းတန်မတ်ကြီးဦးကျော်မိုးထွန်းကဆိုထားပါရယ်လက်ရှိမှာတန်မတ်ကြီးဦးကျော်မိုးထွန်းအနေဖြင့်ကုလသမဂ္ဂမှာမြန်မာနိုင်ငံကိုစားပြုတ်နိုင်ရဲ့အတွက်မြန်မာပြည်ရင်းတာမကနိုင်ငံအသီးသီးမှာပြည်ထောင်စုသားမြန်မာနိုင်ငံဖွားများကလည်းတောင်းဆိုလက်ရှိနေကြတယ်လို့သိရှိရပါတယ်ရှင်ဆက်လက်ပြီးအဆုံးတက်နဲ့အဆုံးအဖြတ်တိုက်ပွဲအတွက်အသင့်ဖြစ်ပြီးလို့ AA ဒုစစ်ဦးစီးချုပ်ကကြပြာနဲ့သိပေးတဲ့သတင်းကိုတင်ပြပေးပါမယ်ရခိုင်တပ်တော် AA ဒုတိယစစ်ဦးစီးချုပ်ဝမှုချုပ်ဒေါက်တာညိုထွန်းအောင်ကအဆုံးတက်နဲ့အဆုံးအဖြတ်တိုက်ပွဲအတွက်အသင့်ဖြစ်ပြီးလို့စစ်တပ်မှ16ရက်နေ့မှာကြပြားတဲ့ရေးသားဆိုလိုက်ပါတယ်အဆုံးတက်နဲ့အဆုံးအဖြတ်တိုက်ပွဲကြတဲ့အခါကျွန်တော်တို့ကိုပြောပါလို့ပြောထားပူးတဲ့ညီချင်းညီမချင်းတို့ကိုတွတ်တွတ်ချင်းတိတ်တဆိတ်ပြောလိုက်မယ်ယခုအဲ့ဒီချိန်ကြာရောက်ပြီလို့ဒေါက်တာညိုထွန်းအောင်ရဲ့ကြပြားမှာဖော်ပြထားပါတယ်ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်များဟာလက်ရှိရခိုင်တပ်တော် AA နဲ့ထိတွေ့မှုမှာရာစွာတေဆုံးလက်ရှိနေပါတယ်ရှင်ဆလပီစစ်မိတ်စာတပ်တွေဟာလူမဆန်တဲ့လုပ်ရက်တွေဆက်တိုက်လုပ်ရင်းကြမ်းကြုတ်ပြနေတုံးဖြစ်ရဲ့အရေးတော်ပုံအမြတ်အောင်ဖို့လိုနေပြီလို့ NUG Press Secretary ကပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်စစ်မိတ်စာတပ်တွေဟာလူမဆန်တဲ့လုပ်ရက်တွေဆက်တိုက်လုပ်ရင်းကျန်းကျုပ်ပြနေတုံးဖြစ်၍အရေးတော်ပုံအမြတ်အောင်ဖို့လိုနေပြီလို့ NUG Press Secretary ဦးနေဘုံလန်းကစက်တင်ဘာ19ရက်နေ့မှာလူမှုကွန်ရက်ကတဆင့်ရေးသားပြောဆိုလိုက်ပါတယ်။မနေ့ကရှမ်းကယားနယ်စပ်ကစစ်ပေးဆောင်စခန်းကိုစစ်မိတ်စာတပ်တွေလက်နက်ကြီးနဲ့ထုလို့ကလေးနှစ်ယောက်သေးတယ်။ပြီးတော့အဲ့နေမှာပဲဒီပင်းရင်မှာလည်းကလေးတွေစာတင်နေတော့ဖုန်းကြီးကျောင်းကိုစစ်မိတ်စာတပ်တွေလေကျောင်းကနေပစ်ခတ်လို့ကလေးခုနှစ်ဦးသေးပြန်တယ်။ UN ကတော့တကားပိတ်လိုက်ပါပြီ။မကြမီတကားပြန်ဖွင့်ပြီးစိုးရင်ကြောင်းပြောပါလိမ့်မယ်ကျွန်တော်တို့အချင်းချင်းနန်းစီဒီယမ်တွေကိုမေတ္တာထားမလားမထားဘူးလားနှစ်ချမ်းကွဲပြီးအငင်းပွားနေကြချင်းရန်သူကတော့ပြက်ပြက်သားသားနဲ့လူမဆန်တဲ့လူရက်တွေဆက်တိုက်လို့ရင်းစစ်ကြမ်းကြုတ်ပြနေတော့မှာပဲအရေးတော်ပုံအမြတ်အောင်ဖို့လိုပြီးလို့သူကဆိုပါတယ်လက်တလုံးမှာအမျိုးသားညီညွတ်ရေးအစိုးရဖွဲ့ကစစ်ရေးအရှိန်မြင့်တင်မယ်လို့လည်းသတင်းထုတ်ပြန်ထားပါသေးတယ်ရှင်ဆလပီအမေရတောင်ကမ်ပိန်းမှရရှိငွေများနဲ့ဆက်ဆောင်ပြည်သူများအတွက်နေအိမ်များပြန်လည်တည်ဆောက်ပေးနေတဲ့သတင်းကိုတင်ပြပေးပါမယ်။အမေရတောင်ကမ်ပိန်းမှရရှိတဲ့ငွေကြေးများနဲ့ဆက်ဆောင်ပြည်သူများအတွက်နေအိမ်အလုံး400တိတိကိုပြန်လည်တည်ဆောက်ပေးနေတယ်လို့စက်တင်ဘာ19ရက်မှာမြန်မာ Defense Force တပ်ဖွဲ့ဗဟိုပြန်ကြားရေးကော်မတီကဆိုပါတယ်။အမေရတောင်ကမ်ပိန်းမှပြည်သူများကိုလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ရာစီမံခန့်ခွဲဝင်ကြီးဌာနနဲ့အတူကျွန်တော်တို့မြန်မာ Defense Force မှဆစ်ဆောင်အိမ်400တိတိကိုပြန်လည်တိဆောက်ပေးနေခြင်းဖြစ်ပါတယ်လို့ဆိုပါရစေ။ရွှေဘုံနယ်ဒီပင်းရင်မင်းကင်းနဲ့တဆယ်ဒေသတွေမှာတွက်ရင်ကငီးကူတွေနဲ့ပြည်သူတွေရဲ့ပါဝင်ကူညီပေးမှုတွေရဲ့ကြောင့်ဆောက်ပေးပြီးတဲ့အပြင်တအိမ်ထောင်ကိုတသိန်းချက်စီထပ်မံမျှဝေပေးနိုင်ခဲ့လို့မြန်မာ Defense Force ကဆိုပါရစေ။အဆိုပါပြန်လည်တိဆောက်ပေးတဲ့နေရာတွေဟာစစ်ပေးဆောင်တွေအတွက်ဘေးကင်းလုံခြုံတဲ့နေရာလည်းဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်ဤကလည်းပြောကြားထားပါရဲ့ရှင်ဆလပီဤသူကာကွယ်တပ်ဖွဲ့ရေစကြိုမြို့နယ်ပါကာဖာမှတင်နန်းပေးလက်ရှိသောစခန်းအားစစ်ကောင်စီစစ်ကြောင်းမှဝင်ရောက်စီးနှင်မီးရှို့ဖျက်ဆီးခဲ့မှုကြောင့်ငွေကျပ်3,500ပိုးမီးလောင်ဖျက်ဆီးဆုံးရှုံးတဲ့သတင်းကိုတင်ပြပေးပါမယ်
ပြည်သူ့ကာကွယ်တပ်ဖွဲ့ရေစကြိုမြို့နယ်ပခဖား၏တင်နန်းပေးလှစ်ရှိသောတင်နန်းစခန်းအားစစ်ကောင်စီစစ်ကြောင်းမှဝင်းရောက်စီးနင်းမိရှုဖျက်ဆီးခဲ့မှုကြောင့်ငွေကျပ်3,500ဘိုးကြီးလောင်ပျက်စီးဆုံးရှုံးခဲ့ကြောင်းစစ်တင်မှ19ရက်မှာပြည်သူ့ကာကွယ်တပ်ဖွဲ့ရေစကြိုကအသိပေးထုတ်ပြန်ပါတယ်။ကြီးလောင်မှုကြောင့်စခန်းတွင်တန်ဖိုး3,500ခန့်ဆုံးရှုံးနေနာခဲ့တော့လေရဲဘော်များနဲ့တင်နန်းသားများအထိခိုက်မရှိစုခွာနိုင်ခဲ့လို့ပြည်သူ့ကာကွယ်တပ်ဖွဲ့ရေစကြိုမြို့နယ်ကဖော်ပြထားပါရရှင်။ဆက်လက်ပြီး Spring Mandalay Investment အစီအစဉ်အသစ်မှမန္တလေးနှမ်းမြို့ထဲကတက်နေရများပါဝင်လာနိုင်ကြောင်း EOD ကတည်ပြီးပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ Spring Mandalay Investment အစီအစဉ်အသစ်မှမန္တလေးနှမ်းမြို့ထဲကတက်နေရများပါဝင်လာနိုင်ကြောင်းစက်တင်ဘာ19ရက်ညပိုင်းမှာ End of Detectorship EOD ကလူထုကိုတည်ပြီးဖော်ပြလိုက်ပါရယ်။အရှိန်အဟုန်ကောင်းကောင်းနဲ့မောင်းနှင်နေတဲ့ EOD စီမံကိန်းတွေထဲကနောက်တစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်။အဲ့ဒါကတော့အားလုံးအတူတကွပြည်တော်ဝင်ပြီးနန်းသိမ့်အောင်ပွဲခံကြမဲ့စီမံကိန်းမှာပါတော်မူပြီးတဲ့နောက်အင်္ဂလိပ်တပ်တွေစတေးကျခဲ့စီတာတကားပြတ်သက်အတွင်းဆောင်တွေကိုဘရင်ခအတွက်တိုးချက်ခဲ့တဲ့မြင်းနေရဟာအခုခါမှာတော့တပ်ဝင်ထမ်းအဆောင်တွေလက်နက်ခဲယံတပ်စစ်သွေးရေးတပ်စစ်စေးယုံတပ်အရာရှိအိမ်တွေတပ်နယ်ရုံးရှင်ယုံတပ်စီပင်အစရှိသဖြင့်အခွင့်ထူးခံလက်တဆုပ်စာတွေသာပိုင်ဆိုးတဲ့နေမြေဖြစ်နေပါပြီ။စစ်တပ်အုပ်ချုပ်တဲ့ကာလမှာလုံခြုံရေးကိုအကြောင်းပြုပြီးနန်းတွင်းထဲကနေဖြတ်သွားတဲ့မန်းလေးမတရားမြေထာလန်းကိုလည်းပိတ်။မန်းတီရာဥယျာဉ်ကိုလည်းဖြတ်။နန်းဆောင်တွေထဲသွားလေလာဖို့တောင်းအတားစီမျိုးစုံအစစ်အစင်မျိုးစုံနဲ့ကြုံတွေ့ရတဲ့အနေအထားကိုရောက်ခဲ့ရပါတယ်။ပရိသတ်စနစ်တို့တက်ဦးဆံပိန်စနစ်တို့အာနာရှင်စနစ်တို့ကိုအတွေးအခေါ်အယူဝါဒပိုင်းအရာရောလက်တွေ့ကြကြရောအမြင်ကနေတွန်းလှန်ဖြစ်တဲ့ဒီမျိုးဆက်ရဲ့နှွေးဥတော်လှန်ရင်မှာပရိသတ်ခက်ကိုတန်းတားစရာမဟုတ်ပေမဲ့သမိုင်းပုံဆောင်ခဲဆိုတာရှေးဟောင်းယဉ်ကျေးမှုအမွေနဲ့ဖြစ်မှတ်တမ်းမှတ်ရဖြစ်ပြည်သူအလုံးနဲ့သက်ဆိုင်ပါတယ်လို့ဖော်ပြထားပါတယ်။နန်းမြုပ်ကိုပြည်တော်ဝင်ပြီးနန်းသိမ့်အောင်ပွဲခံမှု EOD ရဲ့ Spring Mandalay Investment အစီအစဉ်တွေမှာတခဲနဲ့ပါဝင်ကြပါဆိုလို့လဲ EOD ကတိုက်တွန်းထားပြီးအကြခင်မှာ Spring Mandalay Investment ရောင်းချမှုများကိုပြုလုပ်သွားနိုင်ပွဲရှိနေပါတယ်ရှင်။အခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်မင်းမင်းကပေးပို့ထားတာဖြစ်ပါရှင်။